ဂရုမယုံကြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာမနက်ခင်းပါလို့နှုတ်ခွန်းဆက်သချင်ပါတယ်ကျွန်တော်တို့အသက်ရှင်တော်နှုတ်ဘက်တော်ကိုနေ့ရက်စဉ်တိုင်းစောင့်မျှော်နားဆင်နေကြတော့ဂရုထဲမှာယုံကြည်သူညီကိုမောင်မများဂရုအပြင်မှသူတပားရဲ့ထက်ဆင့်အဝေးများချင်းအားဖြင့်နားထောင်နေကြတော့မယုံကြည်သူဓမ္မမိတ်ဆွေများယုံကြည်သူညီကိုမောင်မများအားလုံးကိုယေရှုနာမအားဖြင့်နှုတ်ခွန်းဆက်သလိုက်ပါတယ်တာယာအေးချမ်းတဲ့မနက်ခင်းလေးမှာအသက်ရှင်တော်နှုတ်ဘက်တော်ကိုနားထောင်ဖို့ရင်အားလုံးကိုဖိတ်ခေါ်ပါတယ်ယေရှုနာမအားဖြင့်ကောင်းချီးပေးပါတယ်နေ့တစ်တနေ့လုံးမှာကျမ်းမာခြင်းငြိမ်သက်ရှင်ဘုရားသခင်ရဲ့ကွယ်ကာဆောင်မခြင်းဤတရားသီးသနာကိုနားထောင်တော့မဲ့သင်နဲ့သင်မိသားစုပေါ်မှာတက်ရောက်၍တည်ရှိနေပါစေတော့ချက်တော်ညီကိုမောင်တို့အသက်ရှင်တော်နှုတ်ဘက်တော်ကိုနားထောင်ဖို့ရင်အအူးဆုံးစိတ်နှလုံးပြင်ဆင်လက်အတူတကွဆုတောင်းကြပါစို့မြင့်မြတ်သက်ရှင်ဆောင်လင်တော်မူ၏တားမြောက်ချက်တော်မူတို့အဖဖခင်ယေရှုတို့ချီးမွမ်းပါれခေရင်ဆိုးရိုးတဲ့ကာလမှာလည်းအကောင်းပုံဆုံးအိပ်ဆက်အနာယူခွင့်ရတယ်အကောင်းပုံဆုံးအနာယူခွင့်ရတယ်တော့မကတာယာတော့မနှက်ခင်အေးချမ်းတော့မနှက်ခင်မှာနိုးထအသက်ရှင်ခွင့်ရတယ်အသက်ရှင်တော်နှုတ်ဘက်တော်ကိုပြန်လဲကြားနာခွင့်ရတယ်ယေရှုတို့ကြည်လပါတယ်လို့ဝန်ခံရင်းနဲ့နားထောင်တော့မဲ့ဒီနှုတ်ဘက်တော်ကိုတိမ်ပိုက်ပါတယ်ကျွန်တော်တို့ကြားရတဲ့နှုတ်ဘက်တော်အဖြစ်အသက်တာမှာထိမြွေတိဆောက်စရာဖြစ်ဖို့ရင်တန်ရှင်တော်ဝိညာဉ်တော်ဒီအလုံးလုံးပြီးတော့မှမိကြောင်းအချင်းသာယိုကိုယ်တော်လက်တော်ထဲမှာအနံ့တဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကပ်အနံ့ကြပါ၏ဖခင်အာမင်ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငှချင်တဲ့ခေါင်းစဉ်လေးကတော့အခက်ခဲကြားတဲ့ကဖခင်သခင်ရဲ့စကားဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ငှချင်ပါတယ်ကျွန်တော်တို့ဒီဟာကိုလည်းအပိုင်းပိုင်းနဲ့ဝင်ငှသွားမှာဖြစ်ပါတယ်ဒီကနေ့ကတော့အပိုင်းတစ်ကိုဝင်ငှချင်ပါတယ်အချက်နှစ်ချက်နဲ့ခွန်အားပေးချင်ပါတယ်အခက်ခဲကြားတဲ့ကဖခင်စကားအပိုင်းတစ်ဆိုပြီးမှဝင်ဆိုပြီးမှဝင်ငှချင်တာဖြစ်ပါတယ်ဆိုတော့ချစ်တော်ညီကိုမောင်မတို့အခုတလောမှာကျွန်တော်တို့ကိုဗစ်ကြောင့်ဖခင်เจ้าတွေနားထားရတာတစ်နှစ်လောက်ရှိလာပြီဖြစ်ပါတယ်ကိုဗစ်ကြောင့်ဖခင်เจ้าတွေပိတ်ထားရတာဖွင့်ရတော့မဲ့ညှိုးလင့်ချက်တွေကျွန်တော်တို့ရလာတယ်ဩကာကွယ်ဆေးတွေရောက်လာပြီဟေးကျွန်တော်တို့ထိုးရတော့မဲ့ထိုးပြီးလို့ရှိရင်တော့ဖခင်เจ้าဖွင့်ရတော့မဲ့ထင်တယ်ဆိုပြီးမှကျွန်တော်တို့ပျော်နေကြတယ်ကျွန်တော်တို့မျော်မှန်းရင်းနဲ့အိမ်မက်တွေကောင်းနေကြတယ်ဒါပေမဲ့ကျွန်တော်တို့မထင်မှတ်ထားတဲ့နိုင်ငံရေးအကျက်တဲထဲမှာချက်ချင်းဝင်ရောက်သွားတယ်။ဘယ်သူမှမထင်မှတ်ထားတဲ့အရာဖြစ်တယ်။ဆိုတော့ဒီဒီလောက်ထိခက်ခဲဆိုးရုပ်တဲ့ကာလမှာကျွန်တော်တို့ဖះเจ้าတွေလည်းပိတ်ထားရသလိုအသင်းတော်တွေလည်းလဲပတ်မှုအဆင်မပြေတဲ့ကာလမှာကျွန်တော်တို့ယုံကြည်သူအမှုတော်ဆောင်တွေလည်းကျွန်တော်တို့စားဝတ်နေရေးခဲရင်တဲ့ကာလမှာယုံကြည်သူအသင်းသူအသင်းသားတွေလည်းလုတ်ကင်စားတောက်ရတာခဲရင်တဲ့ကာလမှာကိုယ်စီကိုယ်စီမတူညီတဲ့ပြဿနာအများကြီးအများကြီးကျွန်တော်တို့ကြုံတွေ့နေရတယ်ကျွန်တော်တို့ဆက်တိုက်ဆိုသလိုကျွန်တော်လာပြီးမှဆက်တွေ့တဲ့သူတွေလည်းစုတောင်းချက်တင်ပြပါဆိုရင်ဒီအကြောင်းတွေအများကြီးပဲတော်တော်များတယ်ဒီအကြောင်းတွေကိုဗစ်ကြောင့်စီးပွားရေးပြဿနာဖြစ်သွားတဲ့သူတွေပေါ့နော်တော်တော်များတယ်ဆိုတော့ဒီလိုအခက်ခဲဒီလောက်များများထဲမှာကျွန်တော်ခရစ်ယာန်ယုံကြည်သူတွေကမေးခွန်းထုတ်လာခြင်းတယ်အဲ့ဒါဘာလဲဆိုတော့ဘုရားသခင်ကဘာကြောင့်ဒီအရာတွေကိုကျွန်တော်တို့ပေးကြုံရတာလဲယုံကြည်သူတားသမီးတွေအနေနဲ့ဘာကြောင့်ဒီလိုဖြစ်ရတာလဲအဖြေတွေကျွန်တော်တို့လိုချင်တယ်မေးခွန်းတွေထုတ်တယ်ကျွန်တော်တို့အတမာကျင်းစာထဲမှာဒီအရာတွေနဲ့ပတ်သက်ပြီးမှဘယ်လိုကျွန်တော်တို့ဖော်ပြထားတာလဲကျွန်တော်ဒီကနေ့အပိုင်းလေးလုပ်ပြီးတော့မှနေ့ရက်စဉ်တိုင်းတစ်ခုနှစ်ခုလေးနဲ့ခွန်အားပေးသွားချင်တယ်ဆိုတော့ဒီကနေ့ကတော့အခက်ခဲကြားတဲ့ကနေဖျားစကားနှစ်ခွန်လေးကိုကျွန်တော်အတူတကွခွန်အားယူသွားချင်ပါတယ်အခုတရားဒေသနာကိုနားထောင်နေတဲ့တင်ရဲ့အသက်တာလက်ရှိဘယ်လိုနေလဲကျွန်တော်မသိပါဘူး။ဒါပေမဲ့ဖခင်သခင်သိပါတယ်။များတော့အဖြစ်ကျွန်တော်အသက်တာထဲမှာအခက်ခဲကြုံနေရတာရှိပါတယ်။တချို့အိမ်တွေမှာဆိုလို့ရှိရင်အခက်ခဲကြီးကြီးမားမားကြုံနေရတယ်။တချို့အိမ်တွေမှာဆိုလို့ရှိရင်အခက်ခဲရှိတယ်ဒါပေမဲ့အလောက်မကြီးမားဘူး။ဘယ်လိုပဲဖြစ်ဖြစ်အိမ်တိုင်းအိမ်တိုင်းမှာအခက်ခဲဆိုတာကြုံတွေ့နေစမြဲပါပဲ။တေးဥစကပုံတစ်ခုရှိပါတယ်။ကြာကြာတိုးယုံနားညံ့တဲ့ပိန်ချင်းလို့ဆိုပါတယ်။ဘာတဘောလဲဆိုတော့အိမ်တိုင်းအိမ်တိုင်းမှာတဲ့ဖတ်ရခဲ့တဲ့စာအုပ်ကိုစီရှိကြပါတယ်တဲ့ဆိုလိုချင်တာကအိမ်တိုင်းအိမ်တိုင်းမှာသူများကိုပြောပြလို့မရတဲ့ပြောပြလို့မကောင်းတဲ့ကြုံတွေ့နေရတဲ့အခက်ခဲကိုစီကိုစီရှိနေကြတယ်โอเคတချို့ကိစ္စတွေကသူများကိုပြောပြလို့ရတဲ့အခက်ခဲရှိတယ်တချို့ကိစ္စတွေကဘာလဲစသွေးမျိုးတို့မျိုးချရတဲ့အခက်ခဲတွေရှိတယ်သူများကိုပြောပြရင်လည်းဘယ်သူမှမကူညီနိုင်ဘူးဆိုတော့ဒီလိုအချိန်မှာကျွန်တော်တို့ကမေခွန်းတွေထွက်လာတဲ့စိတ်ထဲကနေတခါတလေကျွန်တော်တို့အမှုတော်ဆောင်တွေစီမှာဖခင်သခင်ကဘာကြောင့်ဒီလိုငါ့ကိုပေးဖြစ်တာလဲဆိုမှမမေးရက်ပေမဲ့စိတ်ထဲမှာတော့အဲ့လိုမေးချင်တယ်ယုံကြည်သူဖြစ်ပေမဲ့အဲ့လိုဖြစ်လာတဲ့စိတ်ထဲကနေ
so di niya ma chano chan chat le ne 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 khon a pe chin ne chet taw ni ko ma ma lo a thu ta phit di chan chat le ko na long twin ma 23 khu myaw do sa lan a pai nge le ta chat le phat chan ne 23 khu myaw do sa lan ga a sa song chano lo a lwa ya de sa lan phit de da mai chano a pai le ko be phat chan ne a ke ywe tei min a yai lwan mo do chain de do shauk twa ya do le be a niya ko ma chaw ba a chaw mu ga ko ro di chano ne a tu shi ro mu di phit ywe lan tan do ne taw we do di အကျွန်တော်ကိုချမ်းသာစေပါ၏ချက်တော်ညီကိုမော်မော်တို့ဖယားသခင်ကတိုးထင်းပေါ်မှာကျွန်တော်တို့ကိုအတူပါရှိပေးနေတယ်ဆိုတာကိုခွန်အားပေးခြင်းနဲ့ဆိုတော့ခက်ခဲကြတဲ့ကဖယားစကားပထမဦးဆုံးတစ်ခုကျွန်တော်တို့နှလုံးသွင်းခံယူရမှာကဖယားသခင်ကနဲ့အတူရှိတယ်။โอเคပုံမှန်အတိုင်းပဲကိုကိုကိုပြောပါဖယားသခင်ကနဲ့အတူရှိတယ်။ တကယ်လို့တင့်ပေးမှာလူရှိတယ်ဆိုလို့ရှိရင်လက်ဆွဲနှုတ်ဆက်လိုက်ပါဖယားသခင်တင့်တဲ့အတူရှိတယ်လို့ပြောပေးလိုက်ပါအာမင်ဟုတ်ပါတယ်ဖယားသခင်ကျွန်တော်တို့နဲ့အတူရှိပါတယ်ကျွန်တော်တို့ဒီပြီးခဲ့တဲ့ခရစ်မတ်ကာလမှာလဲကျွန်တော်တို့ဟောဘူးတဲ့အေးမာနွေလဖယားဆိုတာကျွန်တော်တို့နဲ့အတူရှိတော့ဖယားဖြစ်ပါတယ်ဆိုတော့အခုစာလံ23ပိုင်ငယ်လေးမှာလဲဘယ်လိုပြောထားလဲဆိုတော့သေမီးအရေးလွမ်း
ဒီနေရာမှာလမ်းတန်တော်နဲ့တောင်ဝေးတော်ဆိုတာကျွန်တော်တို့ဘာကိုပုံဆောင်ပါတယ်လဲလမ်းတန်တော်နဲ့တောင်ဝေးတော်ဆိုတာတူးထင်းနေတုံးတဲ့တုံးနဲ့ချောင်းဖြစ်ပါတယ်တုံးတဲ့ချောင်းကအကောက်လေးဖြစ်ပါတယ်တုံးတဲ့ချောင်းကအတဲ့ဖြစ်ပါတယ်အဲ့ဒီအတဲ့တုံးကဒီရန်ပါလေဟိုတောရိုင်းတလေးဆန်နေဒီပါလေတူးတွေကိုလတ်ဆွဲတဲ့အကောင်တွေကိုရိုက်ဖို့ဖြစ်ပါတယ်အဲ့ဒီအကောက်နဲ့တုံးက
ဆုံးမတတ်တဲ့အဲ့ဒီဘုရားသခင်ရဲ့လမ်းတန်းတော်တောင်ဝေးတော်နဲ့ဆိုတော့ယန္တူကိုမောင်းတဲ့ဟာရှိမယ်ကျွန်တော်တို့ကိုလည်းမောင်းတဲ့ဟာရှိမယ်ကျွန်တော်တို့ကိုလမ်းမှန်သွားအောင်ထိန်းချောင်းပေးတဲ့ဟာရှိတယ်လို့ကျွန်တော်တို့ကယ်တင်ပေးတဲ့အုပ်လည်းရှိမယ်ပြီးလို့ရှိရင်ယန္တူတွေကိုမောင်းနေတဲ့မောင်းထုတ်တဲ့အုပ်လည်းရှိမယ်အဓိကအဓိကဆိုလို့ချင်တာကဘုရားသခင်ကျွန်တော်တို့နဲ့အတူတူရှိတယ်ဆိုတဲ့အခါမှာဘုရားသခင်ရဲ့ကွယ်ကာဆောင်မခြင်းနဲ့ဘုရားသခင်ရဲ့လမ်းပြတုံတင်ခြင်းကျွန်တော်တို့အစဉ်အမြဲရနေတယ်ဆိုတဲ့အကြောင်းကိုခွန်အားပေးချင်တာဖြစ်ပါတယ်။ဒါကြောင့်အခုချိန်မှာချက်တော်ညီကိုမောင်မတင်တက်တာဟဲမှာဘယ်လိုအခက်ခဲကြုံနေတယ်လဲကျွန်တော်မသိပေမဲ့အခက်ခဲပြဿနာကြုံနေတယ်ဆိုလို့ရှိရင်ဘုရားသခင်တင်တဲ့အတူရှိတယ်ဆိုတာမမေ့ပါနဲ့။တကယ်လို့တင်လို့တာမားခဲ့တယ်ဆိုရင်ဘုရားသခင်ကတင်ကိုပြည့်ပြင်မှာဖြစ်တယ်။တင်ကိုဆုံးမမှာဖြစ်တယ်။တကယ်လို့တင်ဟာမမားပဲနဲ့သူများတွေရဲ့အနိုင်ကျင့်ရှင်းခံနေရတယ်ဆိုရင်ဘုရားသခင်ကကိုယ်ကစောင့်မမှာဖြစ်တယ်။ယန္တူတွေကိုတင့်အတွက်သွန်းလန့်ပေးမှာဖြစ်တယ်။ဟာလေလုယ။ဒါကပထမကျမ်းချက်တစ်ချက်ကိုမှတ်ထားဖို့လိုတယ်။အခက်ခဲကြတဲ့ဘုရားစကားပထမအဆုံးတစ်ခွန်းကဘုရားသခင်တင့်နဲ့အတူရှိတယ်။ Okay ထပ်ပြောမယ်နော်။မကြောက်ပါနဲ့ဘုရားသခင်တင့်နဲ့အတူရှိပါတယ်။ဒုတိယကျမ်းချက်လေးကိုခွန်အားပေးခြင်းနဲ့ဟေရှာယအနာဂတိကျမ်းခန်းကြီး41အငယ်30မှာကျွန်တော်အမြဲပြောတဲ့ဖတ်တဲ့ကျမ်းချက်တစ်ချက်ဖြစ်ပါတယ်။မဆိုးရိမ်နဲ့ငါဒီတင့်ဖက်မှာရှိမကြောက်နဲ့တင်းဖျားသခင်ငါဒီတင့်ကိုခိုင်ခန့်စေမီတင့်ကိုစောင့်မမီငါတစ္ဆာလက်ရလက်ဖြင့်ထောက်ပံ့မီဟာလေလုယာချက်တော်ညီကိုမောင်မားတို့လူတိုင်းလူတိုင်းမှာအခက်အခဲပြဿနာကိုစီရှိနေကြပေမဲ့လေမတူညီတဲ့အခက်ခဲတွေကိုစီရှိနေကြပေမဲ့လေယုံကြည်သူဖျားသားသမီးတွေမှာတော့မတူတာကဖျားသခင်ရဲ့ဂတိတော်ရှိနေတာပါပဲအာမင်ကျွန်တော်တို့ဘုရားသခင်ကရှင်းရှင်းပြပြသားသားလေးပဲကျမ်းစာထဲမှာပြောထားတယ်မဆိုးရိမ်နဲ့တဲ့
ငါဒီတင့်ဖက်မှာရှိတယ်တဲ့ခုနကြမ်းချက်အတိုင်းပဲဂတိတော်ပြန်ရှိလာတယ်ဘုရားသခင်ကကျွန်တော်တို့ဖက်မှာရှိတယ်မကြောက်နဲ့ဘာကြောင့်မကြောက်နဲ့လို့ပြောလဲကျွန်တော်တို့တအားကြောက်တတ်လို့ရှိတယ်လူတကကြောက်တယ်အမျိုးဆုံးကျွန်တော်တို့ကြောက်တယ်ကျွန်တော်တို့များတော့အဖြစ်မကြောက်တာဘုရားပဲဒါကြောင့်ကြောက်တင်တာနဲ့မကြောက်တင်တာကိုဝေခွဲပါချက်တော်ညီကိုမောင်တော်တို့တင်းဘုရားသခင်ကဒီတင့်ကိုခိုင်ခန့်
thao pa me. Jano ta ka shen bia bhi no. Phayang ta khiya ba chang ameye ne tisa le ya le. Ba chang le ya le lo khana khana tau na le. Le we le ba chang ma tau ya na le chen sa hai ma. Ok. Ba chang le ya pa ma so ma chen sa ma khana khana tau na le. Bong song che pa le. Ba de le bong song che. Ba ku bong song na le. อาจีชิงโกปองซองเดจีมาชิงโกปองซองเดบ่จังแลจโนเล่ยะเล่กะตะอาขွန်อาชิดาโกขွန်อาชิชิงอาจีมาชิงโกปองซองน่ะဖြစ်တယ်ဒါကိုနားလည်ဖို့လိုတယ်မဟုတ်ကျင်းစာဖတ်တဲ့အခါမှာလက်ရလက်လက်ရလဲလို့ပေါ်လာတဲ့အခါမှာဘာကြောင့်လက်ဝဲလက်မပြောရပဲနဲ့လက်ရလဲဘာကြောင့်တုံးတာလဲဆိုမှစဉ်းစားစရာတွေဖြစ်လာအမှန်ကတော့လက်ရလက်ဆိုတာအာจีချင်းဂျီမာချင်းအဲ့ဒါကိုပုံဆောင်တာဖြစ်ပါတယ် ဆိုလိုချင်တာကဘုရားသခင်ရဲ့အာကြီးတဲ့လက်နဲ့တင့်ကိုထောက်ပံ့နေမယ်ထောက်ပံ့နေမယ်လို့ပြောတာဖြစ်ပါတယ်အာမင်ဒါကြောင့်အခုချိန်မှာသင်အခက်ခဲကြုံနေတယ်ဆိုလို့ရှိရင်မကြောက်ပါနဲ့ဘုရားသခင်တင့်တဲ့အတူရှိတယ်ဆိုတာပထမဦးဆုံးကျွန်တော်ခွန်အားပေးခြင်းနဲ့ဆက်လက်ပြီးမှဒီကနေ့ခွန်အားပေးခြင်းနဲ့ဒုတိယစကားတစ်ခုကဘုရားသခင်ကိုပြောပြပါအနံ့တက်ပါဆိုပြီးမှခွန်အားပေးခြင်းနဲ့ခက်
prathama song kanji nga nge 6 ga ni khon phit par de chano phat pya ba me tho chang kala a chain tan le phaya thakin di tin lo ko chi myaw daw mu mi a chang da go ji do let daw au nai ko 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 nain cha ja lo tin lo ko tadi ni chi shu daw mu do chang tin lo nai su yin chin a mo shi de mya lo ko ko daw nai an nan ja lo chat daw ni ko ma ma lo di niya ma saka thakon ko a mya de na long twin ze chin ne saka thakon ga tin lo nai su yin chin a mo shi de mya lo ko กูรอไนอนันจาโลกูรอไนอนันจาโลอคิกๆเปตนาจาเรกพยาทะคินเยสกากชินๆเลยเวดุริยะตะคงอ่ะติ้งเยอคิกๆชีดิเมียวพยาทะคินเปียวปะตับปะปုံอัตตับปะกูรอไนอนันจาโลกูรอไนอนันจาโลญาโรอะเปจนเราอคิกๆจาเทมมาถั่วลาไนนาบาจ่องเลยจรพยาทะคินโหมะอนันบูลูริโหเวอนันตัดจาเลยจรเรา ကျွန်တော်ဥပမာပြောပြမယ်လူတွေကိုကျွန်တော်အခက်အခဲပြောပြတဲ့အခါမှာတအားပြောပြတတ်တယ်ကျွန်တော်အမြဲပြောတယ်လေနော်ဒီကြောင့်အာလူတရားယောက်ကိုကျွန်တော်အချက်ဆုံးတငယ်ချင်းတို့မဟုတ်တရားယောက်ကိုကျွန်တော်အခက်အခဲအကြောင်းခုတလောဖြစ်နေတဲ့အကြောင်းပြောပြလိုက်ရတယ်ဆိုလို့ရှိရင်နိုင်ဝက်တနိုင်ဘယ်လိုကြော်သွားမှမသိဘူးကျွန်တော်တို့ပြောလိုက်တဲ့စကားတွေကမနေဘူးဥပမာတစ်ခုအနေနဲ့ပြောမယ်ယုံကြည်သူညီကိုမော
na thong pi ba de da ba me chan lo phit si chin na ga a lu shi shi wu we phaya thakin go pyo ba ba de le a di lu shin pya tat de saka phaya thakin go pyo tat ba lu ri go chan lo wa pyo tat de hote no lu ri go ta pyo pya tat de ha ta ngai chin ye u u do do ye nyi ma le ye a ko ye nga ye atat ta ro di lu kwa di lu phit nei de khu to lo ho lo di lu ha ho lo di lu pyo lai da ne na yu wet ta na yi lao cha twa de yin phwet na alo yin phwet na go phaya thakin si ma a tong phyu tat ba chano pyo pi bi le chit taw nyi ko maw ma lo su taw ne so ra phaya thakin ko tain ti bi ma alo yin phwet na be sa ga long la la le sha sia ma lo bu lu ti yak go tin be lo yin phwet la pya de le ai a tai be phaya thakin ko a long phwin cha lai phwin cha lai a phaya thakin so ra nga ma pyo ye bu ma lo ne phaya thakin di chano lo pyo de le shi ma yong ji tu a ya a pai 6 pai long go chano lo na thong pi bi la Now how we do Nala Yame, General Yongji do a ya ya pine chop pine loan hema, a ya ya send them you hema, General Piata King at the Nation, Piata King and Maysuilo Pavida. Piata King or General Anisa so Maysuilo Tamate, so General Shidmiao to Piopiame, Pimpiame. They know so in Chinchidmiago Vapile, Kuronai Ananjalo, Kuronai Ananjalo, General Manana Upinile, Manana Te Vapile.
มันอันนั้นฉินบูลามติอยู่จังเนาะไม่ยอมจีนายลูกลามติอูลูริโอเปียวเปียไอ้น้องเอากูญีนายมาลามติอูเนาะพยาธิคิงโอเปียวเปียลูชิเนาะพยาธิคิงอากูญีนายมาบ่ฮู้บูลูอะลูคันอยู่ดาลามติอูยอมจีตูรีวะฉะตอญีโกมาวะโรเตตะตาแท้มาบาเปตนาสิณีสิณีอู้ซงพยาธิคิงโอเปียวเปียวะบาจังพยาธิคิงโอเปียวเปียล่ะเลยซะโรตีนุโกเรตะตีเนจีชุดอมูดอจองเดบาเดเลตีนุโก ตะดีเนี่ยจี้ชุดอมูดอจองบดุจี้ชุดาเลยตุกโกยงจีเดตาตะมีดิโกตะดีเนี่ยอเมเนนจี้ชุนี่เดเลตีนหลูเตี่ยวโกตะดีเนี่ยอเมเนนนอกไล่นี่เดสุรุไอ้หลูမျိုးอตัยเมอุบมาပြောပြတာจนတော့ตีนหลูเตี่ยวโกตะดีทามิเดโอเคลุงเงเรตะมีซาคิกาละมาจนတော့ตะมีซามะผิดเคมาหลูเตี่ยวโกจนတော့ฉิดเดเฮสุรุရှင်ตู้ตาตะดีเนี่ยจี้เดဟုတ်တယ်เนาะจุยดွားบีเฮ้บาญาบ่ดาลุงเงเรเนี่ยอุบมาပြောပြတာ ကျွန်တော်တို့ချစ်တဲ့ကောင်လေးကျွန်တော်တို့ချစ်တဲ့ကောင်မလေးကိုကျွန်တော်တို့အမြဲတမ်းတည်နေကြည့်တယ်ဆိုတော့အဲ့ဒီဟာကိုပဲစဉ်းစားကြည့်တခြားလူဘာလုပ်နေရလဲကျွန်တော်တို့တိတ်ကြည့်မဆိုင်မိဘူးသူဘာလုပ်နေရလဲအစာခေါင်းငိတ်ခေါင်းငုံတာကအစာခေါင်းဖော်တာကအစာထိုင်ထတာကအစာကျွန်တော်တို့တစ်ခုချင်းမစီပါဖြစ်လေတတိပြုမိနေတယ်ဆိုတော့လူလူချင်းတော့မှတလောက်ထိချစ်တဲ့အခါမှာတလောက်ထိတတိပြုမိနေတယ်
ဒါကြောင့်ကျွန်တော်တို့စိုးရိမ်ချင်းရှိသူများကိုကိုတော်၌အကြလောတဲ့ကိုတော်၌အကြလောဘာကြောင့်ဖရာသခင်ကကျွန်တော်တို့အခက်ခဲပြဿနာရှိတာကိုသိရတာနဲ့မကူညီဘဲနဲ့ကြည်ပဲကြည်နေရလဲဆိုတော့ရှင်းရှင်းလေးပဲကျွန်တော်ပြောပြတာဖရာသခင်ကကျွန်တော်တို့အသင်အာတမလုံဝလုံဝမလုပ်ပါဘူးကျွန်တော်တို့လိုက်လိုက်လဲလဲဖိတ်ခေါ်ရတာဖြစ်ပါတယ်ဖရာသခင်ကဒါကြောင့်တင်စုတောင်းပါတင်ပုံအပ်ပါဖရာသခင်ကယု
ตะชู่ก็รอสีบัวยีปยัตนาตะชู่ก็รอเจ้ามายีปยัตนาตะชู่ก็รอจนเราลาเปียวหนีจ้าได้เท่มาป่าได้หาดิบ่เนาะตะชู่ก็ไอ้ท่องยีปยัตนาดิแลရှိတယ်ตะชู่ก็ยုံကြည်ခြင်းပိုင်းมาปยัตนาจုံတွေ့ရတာလည်းရှိတယ်โอ้မနေဘူးปยัตนาတွေအများကြီးပဲကျွန်တော်စီလာมาสู้ตองခံကြတယ်ကောင်းတယ်สู้ตองခံတာကောင်းပါတယ်ဒါပေမဲ့တင်တို့ကိုယ်တိုင်လဲကျွန်တော်ပြောပြသလို ဆရာကိုလာမှာတက်တီခံပြသလို့ဖယားသခင်ကိုလည်းပြောပြတတ်ဖို့လိုကြောင်းကျွန်တော်တို့ပြောလို့တယ်အခုဂရုထဲမှာတရားဒီနာအောင်နားထောင်နေတဲ့သူတွေအားလုံးလည်းကျွန်တော်အဲ့လိုမှားချင်တယ်ဆရာတယောက်ယောက်ကိုဆုတောင်းခံဖို့ရန်အတွက်ဆုတောင်းချက်တွေတင်ပြတဲ့အခါမှာကျွန်တော်တို့တအားပြောပြတတ်တယ်ဒီလိုဖြစ်တယ်ဆရာကြီးကျွန်မတက်တာဒီလိုဟိုလိုအဲ့ဒီလိုအမများကြီးကိုဖယားသခင်ရှိတော်မှာချပြပါဒါမှဒါလင်တင်းရဲ့
ဆိုပြီးတော့မှတင့်ကိုဂတိတော့ပေးထားတယ်နေတော့အခက်ခဲရှိလို့ရှိရင်ငါစီမှာပုံအပ်ပါငါဖြည့်ရှင်းပေးဖို့စောင့်နေတယ်ရှိနေတယ်ဘုရားသခင်ကအသင်နဲ့အတူပါရှိတဲ့ဘုရားသခင်ဖြစ်တဲ့အတွက်ကြောင့်တင့်ကိုကူညီခြင်းနဲ့ဘုရားဖြစ်တယ်ဒါကြောင့်အသက်တာထဲမှာအခက်ခဲရှိလာတယ်ဆိုလို့ရှိရင်ဘုရားသခင်ကိုပြောပြတတ်ပါပုံအပ်တတ်ပါဗါတယ်လေပြောပြတတ်ပါပုံအပ်တတ်ပါချက်တော်ညီကိုမောင်မတော်ဒါကိုကျွန်တော်နားလည်ဖို့လိုပါတယ်ဆိုတော့ကျွန်တော်အသက်တာထဲမှာတစ်ခါတလေလက်အခက်ခဲမရှိစုတောင်းစရာမရှိသလိုဖြစ်နေတတ်တဲ့ယုံကြည်သူတချို့လည်းရှိပါသေးတယ်ဘာစုတောင်းစရာရှိတယ်လဲဟေးလို့မင်းဘာမှစုတောင်းစရာမရှိဘူးဘာကြောင့်လဲအခက်ခဲမရှိလို့အဲ့လိုလည်းမဖြစ်ပါသေးနဲ့နောက်တစ်ခုကလူတွေကိုမိမိရဲ့အခြေအနေစိုးတာအများကြီးပြောပြတတ်ပေမဲ့ဘုရားသခင်စီမှာမပြောဘုရားသခင်စီမှာမပြောပြတတ်တဲ့သူမျိုးလည်းမဖြစ်ပါသေးနဲ့ဒီလိုနှမျိုးကျွန်တော်တို့အဆင်မပြေပါဘူးအခက်ခဲပြဿနာဟာဘုရားသခင်စီမှာတွန်းပို့တဲ့အရာဖြစ်တယ်လို့ဘုရားသခင်ကိုစုတောင်းအနံတတ်ဖို့ရန်အတွက်အရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ခွန်အားပေးသွားတာဖြစ်ပါတယ်ဆိုတော့ဒီလိုခေရင်ဆိုးရွားတဲ့ကာလမှာယောဂါရောကျွန်တော်တို့နိုင်ငံရေးအခြေအနေရောမကောင်းတဲ့ကာလမှာကျွန်တော်တို့ရဲ့အတ္တတာထဲမှာစီးပွားရေးကျန်းမာရေးလူမှုရေးမိသားစုအရေးအရေးအများကြီးအခက်အခဲပြဿနာတွေကြုံလာရတာတေချာပေါက်ရှိမယ်လူတိုင်းလူတိုင်းမှာမိသားစုတိုင်းမှာယုံကြည်သူတာဓမီတွေမှာလည်းဒီဟာတွေရှိကိုရှိမယ်တော့ရှိလာတဲ့အခါမှာကျွန်တော်ဘာလုပ်နိုင်တယ်လဲဒီကိဖျားစကားကျွန်တော်စီမှာနှခွန်ရောက်လာတယ်တခွန်ကမကြောက်ပါနဲ့ဖျားခင်တင်းတဲ့အတူပါရှိတယ်ဆိုတာကျွန်တော်ခွန်အားပေးသွားတယ်ကျွန်တော်ကပဲထွင်ပြီးတော့မှပြောနေတာမဟုတ်ပါဘူးတမာကျင်းသားတွေကဂတိတော်ကိုထုတ်ပြနေတာဖြစ်ပါတယ်ဖျားသခင်တင်းတဲ့အတူရှိတယ်တင်းကိုကွယ်ကာဆောင်မနေတယ်တင်းကိုလမ်းပြနေတယ်အာမင်ဒုရယာတခွန်ကဖျားသခင်ကိုအခက်ခဲပြဿနာပုံအပ်တတ်ပါပြောပြတတ်ပါ
bong a pyo pya de kha ma phaya thakin ga tin go ku nyi lai me phie shin pe lai me phaya thakin ga pyo pya bong a bi ma ku nyi da ma ho ba wu tin pyo pya ma pyo pya ka de ga ba phit le tu na le bi da phit de dai mae chano shi ma ta kha ho bi dwa bi ba chao phaya thakin ti ye ta ne chano ro pyan pyo pya ya da le so lo phaya thakin ga tu ta thami di saka la pyo ma su la taung ma go lo at de net tat de tabo ja de พญาทခင်อ่ะผันซิ้นရှင်เว้ยตีนผิดနေတာဟာ तू မသိဘူးล่ะသိတာဗောဒါပေမဲ့ไล่ไล่เลเลตีนပြောပြဖိတ်ခေါ်တာကိုพญาทခင်လိုအပ်တယ်ဒါကြောင့်လူတွေကိုผันซิ้นมาသူ့ကိုကိုယ်ဖို့ဗောဘုံတော်ထင်ရှားဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်သူတဘောကြတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ပြောပြဖို့ရန်အတွက်လိုပါတယ်အလုံးစုံကျွန်တော်တို့မပြောပြနိုင်ပေမဲ့လေကျွန်တော်စိတ်ထားလေးကိုပြောပြမှာစုတောင်းနေခါမှာ
ီးသွားတာဖြစ်ပါတယ်ဆိုတော့ဒီကနေ့ညကုံနေချုပ်ပါမယ်ညကုံလေးချုပ်ချင်တာကဒီနေ့ဟောကြားသွားတာကအခက်ခဲကြားတွေကဘုရားသခင်ရဲ့စကားအပိုင်းတစ်ကိုဝင်ငါသွားတယ်ဆိုတော့လူတိုင်းလူတိုင်းမှာခက်ခဲရှိတယ်လို့ပြောသွားတယ်အဲ့ဒီခက်ခဲကိုကျွန်တော်ဘယ်လိုဖြေရှင်းမလဲဘုရားစကားကျွန်တော်စီမှာရောက်လာတယ်ဘုရားစကားကျွန်တော်နှလုံးသွင်းဖို့လိုတယ်ဒီကနေ့မနေ့မှာနှလုံးသွင်းသွားတဲ့စကားနှခွန်ဘုရားစကားကနံပါတ်1ဘုရားသခင်တင်းတဲ့သူရှိတယ်ဒါကြောင့်မကြောက်ပါနဲ့ဘုရားသခင်တင်းတဲ့သူရှိတယ်ဒါကြောင့်မကြောက်ပါနဲ့နံပါတ်2ဘုရားသခင်ကိုကျွန်တော်ရဲ့အခက်ခဲအားလုံးပုံအပ်ပါပြောပြတတ်ပါသူဒီဖြေရှင်းပေးလိမ့်မယ်အေကံဖြေရှင်းပေးလိမ့်မယ်အာမင်ဒီနှစ်ချက်အားဖြင့်ကျွန်တော်တို့ဒီတရက်လုံးအတွက်ကောင်းကြီးမင်္ဂလာဖြစ်စေပါမိအကြောင်းဆုတောင်းရင်းနဲ့ဤကုံချုပ်လိုက်ပါတယ်ကျွန်တော်တို့ဆုတောင်းခံရှင်တဲ့သူများတတ်သိခံရှင်တဲ့သူများကျွန်တော်တို့ဥပ္ပတ်တရားတရားကိုဆွေးနွေးရှင်တဲ့သူများအကောက်ကိုအပ်လို့ရတယ်ဆိုတဲ့အကြောင်းပြောကြရရင်လည်းဒီကနေ့မနေ့ဥပ္ပတ်တရားတရားကိုဒီမှာပဲရည်နာရှင်ပါတယ်နားဆင်သွားတဲ့သူအရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းကြီးပေးပါစေတော့အာမင်